morning guys မနေ့ဆိုရင်8နာရီလောက်ပုံမှန်ထားဖြစ်ပါတယ်အခုက full time ကြော်လေးခဏနာထားပြီး freelance တစ်ခုပဲရှိရဖြစ်တဲ့အတွက်ကြောင့်အစောကြီးထားဖို့တော့မလိုတော့ပါဘူးကျမရဲ့မနေ့ခင်းတွေကိုတက်နိုင်သလောက် social media မသုံးမဲနေပါတယ်ဖုန်းကို wifi နဲ့ connect မလုပ်ထားပါဘူးအဲ့လိုနေတာကမနက်ပိုင်းမှာပိုပြီးတော့ productive ဖြစ်စေရလို့ခံစားရပါတယ်နောက်ပြီးတော့ social media ကို reduce လုပ်ချင်တာကြောင့်မနက်9:00 နာရီကနေပြီးတော့ည9:00 နာရီအထိ focus mode ကိုလည်း on ထားလိုက်တော့တိတိတတ်တာ scrolling time နည်းသွားတာကြောင့်အခြားအရာတွေကိုပို့ပြီးတော့အချိန်ပိုပေးဖြစ်သွားပါတယ်အရင်ဆုံးမင်းညကဖွာရတဲ့စပွဲကိုအရင်ရှင်းရပါတယ်ပုံမှန်ဆိုရင်စပွဲပေါ်မှာကျမဘာမှသိမတင်တာဖြစ်တဲ့အတွက်ကြောင့်3ရက်တစ်ခါလောက်မှရှင်းလဲရပါတယ်အခန်းထဲကလည်းအမြဲလိုပိတ်ထားတာကြောင့်ဖုန်းလည်းသိမဝင်ပါဘူးကျမရဲ့ဒီစပွဲလေးမှာကျမအကြိုက်ဆုံးက MacBook ပေါ့နော်အဲ့ဒါပြီးလို့ရှိရင်တော့ကျမရဲ့ speaker လေးပါကျမရဲ့ဒီ Digital speaker လေးဝယ်ထားတစ်နှစ်ကျော်လောက်တော့ရှိပြီကျမရဲ့အခန်းအနေထားနဲ့ဆိုလို့ရှိရင်အတန်ကတော်တော်လေးကျယ်ပြီးတော့ဘီတန်လေးတော်တော်လေးငြိမ်တာဖြစ်တဲ့အတွက်ကြောင့်ဒီ speaker လေးကိုကျမတော်တော်ကြိုက်ပါတယ်Good job. I am so proud of you.ဒီနေ့ကဗီဒီယိုတရားမင်းလေးဖြစ်တာကြောင့်အလုံးမလုံးခင်ဗီဒီယိုတင်ဖို့လုပ်ရပါတယ်ဗီဒီယိုကို share ကျိုးနဲ့မင်းညခရတင်ထားပေမဲ့ကျမရဲ့ဒီ social account နဲ့ page တွေမှာpost ကိုတင်ဖို့လုပ်ရပါတယ်ဗီဒီယိုလုပ်ရတာထက် caption လုပ်ရတာကျမအတွက်ပိုခက်ခဲပါတယ် over များဖြစ်နေမလားငါပြောတာအောင်နားလည်ပါမလားဒီလိုကြီးကစလုံးပေါင်းအစားမှန်ရဲ့လားနဲ့ပေါ့နော်ရေးလိုက်ဖြတ်လိုက်နဲ့အချိန်တော်တော်လေးပေးရပါတယ်တစ်ပတ်ကိုတစ်ခုပဲတင်နိုင်သေးလို့နည်းနည်းတော့အားမရဖြစ်မိပါတယ်နောက်ပိုင်းမှာပို့ပြီးတော့တင်ပေးနိုင်မှုစူးစမ်းနေပါတယ်ကျမဒီ channel လေးကနေပြီးတော့ web development နဲ့ပတ်သက်တာတွေကို share လုပ်ပေးနေမှာဖြစ်လို့စိတ်ဝင်စားရဲဆိုလို့ရှိရင်ကျမရဲ့ဒီ channel လေးကို subscribe လုပ်ခဲ့ပြီးဖို့ကျမတောင်းဆိုချင်ပါတယ်ကျမကပုံမှန်ဆိုရင်အိမ်မှာမနက်စာကိုတိတ်မစားဖြစ်ပါဘူးဆိုင်မှာပဲစားဖြစ်ပါတယ်ဗီဒီယိုကိုအပြင်မှာမရရတာကြောင့်ဒီနေ့တော့အိမ်မှာပဲစားဖြစ်လိုက်ပါတယ်ဒီနေ့ကိုအနည်းဆုံး10မိနစ်တော့ရအောင်ရသစာပေကိုဖတ်ပါတယ်ရသစာပေတွေကကိုယ်စိတ်ကိုပို့ပြီးတော့နားလည်စေနိုင်တယ်လို့တခြားသူပေါ်မှာလည်းတစ်ဖက်သူပေါ်မှာလည်းပို့ပြီးတော့ကိုချင်းစာပေးတတ်တာကြောင့်ရသစာပေကိုဖတ်ရကြိုက်ပါတယ်ကျမခုဖတ်နေတဲ့စာအုပ်လေးကနိုင်စနေရဲ့နောက်ဆုံးနှစ်တငယ်ပါကျမဖတ်တာတော့ပထမပိုင်းပဲပြီးသေးတယ်ပထမပိုင်းဖတ်ပြီးတော့ကျမရဲ့ review ကတော့ဒီချစ်စရာကောင်းတဲ့နှစ်တငယ်လေးကကလေးဆန်နဲ့ရည်ရတယ်ပြီးတော့တီချင်းဆန်းတက်တယ်တွေးစရာတွေအများကြီးပြီးတယ်ပေါ့ဖတ်ပြီးတော့စိတ်ကိုအကြည့်တက်ပြီးရဲ့စာအုပ်လို့မြင်ပါတယ်ဒီနေ့တော့ UI review လုပ်ရပါမယ်အခု project က frame mind တစ်ခုလုံးကို client တင်နဲ့အတူတူဝင်ရေးပေးရမှာပါ contract ရှိရာကြောင့် UI review ပြန်ပေးပြီးတော့ညှိရမှာလေးတော့ရှိနေပါသေးတယ်မနေ့ပိုင်းကတော့ပြီးသွားပြီပေါ့နော်ဒါပေမဲ့လည်းဒီမနေ့ဘာဖြစ်လဲဆိုတော့ဟိုအရင်တည်းက meeting မှာပြောထားတဲ့ following နဲ့မတူဘဲနဲ့ပေါ့နော်
ပို့ပြီးတော့ပါဝင်လာတဲ့ feature တွေရှိနေတာဖြစ်တဲ့အတွက်သူတို့နဲ့တော့ပြန်ပြီး discussion တွေလုပ်နေရပေါ့ဒီနေ့တော့ development stage ကိုမသွားရမယ်ဒီနေ့ဒီဟာနဲ့ပတ်သက်ပြီးတော့သူတို့ feedback ပြန်ပေးရမှာဖြစ်တဲ့အတွက်အဲ့ဒါအကောင်လုံးဒီနေ့အပြီးလုပ်တယ်ပေါ့ပြီးတော့မိသေးညနေလောက်ဆိုတော့ပြီးမယ်ထင်တယ်ဒီနေ့ကကျင်သွားရအောင်မှာဆိုသမင်းစုံစားမရမယ်ပေါ့နော်ဒါအောင်မှတနားရီထိုးအောင်ပေါ့နော်အဲ့တော့သမင်းတော့စားမရမယ်UN review ပြီးသွားတော့ရေးလက်စာ project ကိုဆက်ပြီးတော့ရေးပါတယ်မနေ့ကတည်းက film မပြီးသေးတဲ့အဲ့ဒါကိုဆက်ပြီးတော့ဒီနေ့ရှာရပါမယ် application မှာသုံးထားတဲ့ JavaScript ကဒီ Firefox မှာဆိုလို့ရှိရင် user score လောက်တာနဲ့ navigate တွေက flip ဖြစ်ပြီးတော့မငြိမ်တော့တာပါfirst time ဝင်ဘာမှမဖြစ်ပဲနဲ့ second time ကျမှဖြစ်တာပါအဲ့တော့အဲ့ရတာကိုရှာပါတယ်ဒီနေ့တော့ကင်ကောင်းစွာနဲ့ပြီးသွားပါတယ်ယေး1 hour later
စာအုပ်ကိုသိကြမယ်ထင်တယ်ပေါ့နော်အများစုတော့ဖတ်ဖို့လောက်ဒီစာအုပ်က2016 2019လောက်တည်းရထင်တယ်ဟိုဖတ်ဖို့တာပေါ့နော်ဒီစာအုပ်လေးကိုဖတ်ပြီးရဲ့အချိန်တိုင်းအမြဲ product တွေကိုဖန်တီးရှင်တယ်ပေါ့နော်အဲ့တော့ကျမတို့ပဲကျမတို့လည်း product တွေဖန်တီးလို့မရအောင်เนาะကျမတို့ဒီမှာရှိတဲ့သူတွေအကုန်လုံးပေါင်းစုပြီးတော့ product တွေကိုဖန်တီးရအောင်မို့လို့ကျမတို့ဒီစာအုပ်လေးကိုဖတ်စီချင်ပါတယ်ဒီစာအုပ်ထဲမှာကျမကြိုက်ရတဲ့အချက်တွေအများကြီးပါတယ်ပေါ့နော်ပြီးတော့လည်းအခုဒီစာအုပ်ကဝယ်လို့ရလားဝယ်လို့မရလားတော့မသိတော့သူလေးစာအုပ်တွေကထုတ်ထားတာပေါ့နော်ဒီမှာဆိုလို့ရှိရင်လေအနာပြောတဲ့ဒီ Google ရဲ့သူရဲ့စီမံအုပ်ချုပ်မှုတွေကလူကိုတွေကအကုန်လုံးလိုက်သိပြီးသားပေါ့နော်ဒီ industry မှာရှိတဲ့သူတွေအကုန်လုံးလည်း Google ရဲ့ဒီ organization structure တွေအကုန်လုံးလည်းကြိုက်ကြရပေါ့နော်အဲ့တော့ဒီစာအုပ်လေးပဲပြောကျွန်တော်နိုင်ငံမှာလည်းဒီလို organization တွေအများကြီးပေါ့ပေါင်းလာရဲဆိုလို့ရှိရင်ကျမတို့တွေကပို့ပြီး spec people တွေလည်းဝင်ယူနိုင်တယ်လို့ပို့ပြီးတော့ကောင်းမွန်တဲ့ future တစ်ခုလည်းဖန်တီးနိုင်လိမ့်မယ်လို့ကျမယုံကြည်ရတယ်ဒီစာအုပ်ကိုဖတ်ပြီးတော့လို့ရှိရင်အမြဲ motivation တစ်ခုရပြီး product ကောင်းလို့အရင်ထုတ်လို့ရှိရင်စိတ်ကြီးပေါက်တာပေါ့နော်ဒါပေမဲ့လည်း product ကောင်းဆိုတာကိုတယောက်ဟဲ့လို့ရမှာမဟုတ်လေပြီးတော့product ကောင်းဖို့ဆိုတာကဒီချက်မက experience တွေလို့သေးတယ်ဒီဘက်မကအသိဉာဏ်တွေလို့သေးတယ်ပေါ့နော်အများကြီးဖြစ်အောင်ပဲပေါ့နော်ဒီ video လေးမှာကျမကဒီစာအုပ်လေးကို recommend ပေးချင်ပါတယ်ဒီနေ့လုံးပေါ့နော်အားလုံးပြီးသွားရေပေါ့နော်ခုနလေးရမှာ proposal လေးပြီးရေပေါ့ပြီးတော့ပြီးရှင်းနေပို့လိုက်တယ်ပေါ့နော်အမြဲအကျင့်ဒီလား proposal ပေးမဲ့အချိန်ကိုဘယ်တော့ခါဘယ် proposal ဝဲကြည့်လိုက် proposal ပေးလိုက်ပြီဆိုရင်ည7 နာရီ7 နာရီ7 နာရီအဲ့လိုမျိုးတွေပဲဘယ်တော့မှစောစောစီးစီးပေးရတယ်ဆိုတဲ့အချိန်ကိုမရှိပေါ့နော်ဘယ်တော့မှလည်း proposal ဆိုစောမပေးပြဘူးအရင်တော့ကလည်း95 job တွေလုံတော့ကလည်းအဲ့တိုင်းပဲ95 job ရှိအားဖြစ်တဲ့အတွက်ကြောင့်ဒီအလုပ်ပြီးတော့မှလုပ်ရအခု95တွေအောင်မှမလုပ်ပဲ freelance တစ်ခုလည်းလုံးနေအောင်မှလည်းဒီလိုပဲဘာလို့လဲမသိဘူး proposal တွေအကုန်လုံးညမှတော့သူအေးလေးလူရေးရတာကြိုက်တယ်ပေါ့နော်အဓိကဘာလို့လဲဆိုတော့ဘလောက်ယူရင်ကောင်းမလဲဆိုရင်တွက်ရတာဖြစ်တဲ့အတွက်အဲ့လိုအေးလေးလိုဟိုဖြစ်ပြီးတော့မှယူပြတာပဲကောင်းတယ်ပေါ့နော်ဒီနေ့တော့ပေါ့နော်ပုံမှန်နေ့တစ်နေ့ပဲပေါ့နော်အရင်လုံးမရှုပ်ဘူးပြီးတော့ဘာမှအဲ့လိုအရင်error တွေပြီးလို့ရှိရင်ကျန်တဲ့စိတ်အနာရင်ဖြစ်စရာတွေတိတ်ပြီးလည်းမရောက်ဘူးပေါ့နော်ဒီနေ့အတွင်းဆိုရှင်ပုံမှန်ပေါ့ပါနေတဲ့နေ့ပဲအဲ့လိုမျိုးဆိုတော့ဒီနေ့ blog ရိုက်တာမှန်သွားရပေါ့နော်ဘာလို့လဲဆိုတော့blog ရိုက်နေတယ်အလုပ်ရှုပ်လာမလားတခုခု emergency case တွေပေါ်လာမလားလို့ဖြစ်သေးတယ်ဒါပေမဲ့တော်သေးတယ်ဒီနေ့တစ်နေ့လုံးအေးလူပြီးသွားရပေါ့နော်ဒါပေမဲ့ဂျင်းမာတော့view ကောင်းကောင်းမြင်လိုက်ရအောင်ပြီးတော့နေ့လယ်စာညစာရေးစားရ view ကောင်းမြင်လိုက်အောင်မနေ့တော့မေ့သွားဘိုက်စာပြီးတော့ညရိုက်မယ်ပေါ့နော်ညလည်းရိုက်မယ်လဲကြားအောင်မီးပြက်ဒါပေမဲ့စောက်ပါသေးတယ်စောက်သေးတယ်မီးလာတော့မှစားမယ်ဆိုရင်ဘက်ကအရန်စားနဲ့စားလိုက်တယ်ပေါ့နော်အဲ့တော့ဒါပေမဲ့လည်းစားပြအောင်သူများတွေလည်းမချက်ပြတတ်တော့ကြည့်ရလဲပြင်းမယ်ဆိုတော့မရိုက်ပြလဲကောင်းတော့ကောင်းပါတယ်ပြီးတော့ဟိုဂျင်ကအရင်နေ့ကဂျင်ကတော့လို့မများဘူးဒီနေ့ဂျင်မှာလို့အရန်များနေတာဖြစ်တဲ့အတွက်တနေ့သူရဲ့ privacy ထိခိုက်မှာဆိုတော့အရင်မရိုက်ခဲ့တော့ဘူးနည်းနည်းလေးပဲပါတယ်ပုံမှန်ဆိုလို့ရှိရင်ဒီဂျင်နဲ့ပတ်သက်ပြီးတော့ကောင်းအများရိုက်ပြချင်တာပေါ့နော်ဒါပေမဲ့ထားလိုက်ပါတော့ပေါ့နော်အများ privacy မထိခိုက်ရင်မရပါဘူးပေါ့ဆိုတော့ဒီနေ့ကတော့ပုံမှန်နေ့တည်းရပါပဲဒီ video လေးကိုကြည့်ပြီးတော့တခုခုပေါ့နော်entertain ဖြစ်တာပဲဖြစ်ဖြစ်ဒီ developer တယောက်ဘယ်လိုလုပ်နေတဲ့ဟာကိုဘယ်လိုလုပ်ကိုင်နေလဲဆိုတဲ့ဟာကိုသိပြီးတော့ဖြစ်ပေါ့နော်ကျန်တဲ့ developer ရောဘယ်လိုလုပ်ကိုင်ကြလဲပေါ့နော်ဒီမှာဒီ YouTuber တွေတော်တော်များများတော့မြင်မှုတွေသူတို့စီမှာဆိုရင်သူ hang out တွေလုပ်တယ်အခုကအချိန်ကြီးရတယ်ပဲတော်သိပြီးတော့မှတော့လို့အဆင်မပြေတာဆိုတော့ကိုယ့်အိမ်မှာကိုနေတာကတော့အလုံးကြုံဆုံးပေါ့နော်အားကြောင့်မလို့ဘယ်မှလည်းမသွားပြချင်တော့ဘူးပေါ့နော်ပြီးတော့အခုကသွားရဲဆိုလို့ရှိရင်လည်းသူများရဲ့လို video stand ကင်ပြီးတော့ရိုက်ခါနဲ့အဆင်မပြေသေးဘူးလို့ခံစားရတယ်ပြီးတော့ဟဲ့လည်းမရိုက်ချင်ဘူးရှစ်တယ်ပေါ့နော်အမှန်တိုင်းပြောရဆိုလို့ရှိရင်ဒီ video ရဲ့ကိုယ့်ကိုဒီအခန်းထဲမှာရိုက်တာပဲနည်းနည်းအဆင်ပြေသေးတာအောက်ကိုဒီကင်မရာယူရရဲဆိုလို့ရှိရင်တော့အင်အားလူတွေမြင်မှာတော့အဲ့လိုမျိုးနည်းနည်းကြောက်တာဖြစ်တဲ့အတွက်ပေါ့နော်ဖေးဖေး
လေးတော့စူးစမ်းပြီးရိုက်ကြည့်မယ်ပေါ့နော်လောလောဆယ်တော့အဆင်မပြေသေးဘူးနောက်ပိုင်းနေ့မှာဒီ9 to 5ပြန်လို့ဖြစ်ခဲ့ရဆိုလို့ရှိရင် office edition လေးလည်းလုပ်ပြီးမျိုးတော့ဘာလို့ဆိုတော့ office edition ကပို့ပြီးတော့ကျန်တဲ့တွေတွေ inspire ဖြစ်မယ်လို့ထင်တယ်ဒီ video လေးကိုအဆုံးထိကြည့်ပေးကြရဲလူတို့တယောက်ချင်းစီတိုင်းကိုကျေးဇူးအများကြီးတင်ပါတယ်